Yangon ma pyan twae me lo ni ya de chin ne de mu shi ba de. Kita sa so ko chaw mu la. Chin twae ye sat pi ga du ba de. Ho ngai ngai de ma chin twae so yin ne praita mya pi chai cha ba de khmyar. ကလာကခွေနွေဘူရာကစင်လို့ကျိုးမောင်မမြင်ဘူးချာတော့သူကြွေရင်တင်တဲ့ဘာနုနုပြောင်းဆိုရင်တမိတ်စင်တော့ရှာဖွေရမောတာလူတွေတို့ဝေးကြမောင်မတွေဘူးပြောင်းနေတယ်တမိတ်စင်လေးနဲ့အလားဆိုင်ပြောင်းလဲပြောင်းပြမင်းချစ်ချက်ကိုဆက်သွားပြီ ဒီလိုတော့မနာဦးနဲ့ရင်ဝင်တဲ့တောင်ရှာချေရလေးပြနေသွားသူပြိမနာနဲ့မိန်ကလေးတကယ်ညာနဲ့မိန်ကလေးဒီပချိုင်မျိုးလေးဟာအချင်းနဲ့မြတ်စုကစားတဲ့အပမာနှလုံးသားအေးမှာခလေးသာသာဘဝရဲ့အချက်ချကယူမဆိုင်သလိုပဲလေ ကခီဝေဘူရာကစင်လို့ကျိုးမောင်မမြင်ဘူးချာတော့သူကြွေရင်တဲ့ဘာနုနုပြောင်းတွေနဲ့တမိန်စင်တို့ရှာပွေရမောတာလူတွေကိုဝေကြမောင်တွေဘူးပြောင်းနေတယ်တမိန်စင်လေးနဲ့အလားမချိုင်ပြုံးလေးပြုံးကြမင်းချစ်ချက်ကိုဆက်သွားပြီ လာမနောက်နဲ့ရင်ဝင်တဲ့တောက်ရှာချေရလေးဖြတ်နင်းသွားသူပြိပလာနဲ့မိန်ကလေးတကယ်ညာနဲ့မိန်ကလေးဒီပချိုင်မျိုးလေးဟာကွာအချင်းနဲ့ရောက်သွားစားရပါမနှလုံးသားအေးမှာခလေးသာသာဘဝရဲ့အချက်ချကယူမဆိုင်သလိုပဲလေညာညာ ကျေးဇူးများကြီးတင်ပါတယ်မိဘများ